ကျမနဲ့အားသာဝန်ကြီးဌာနကထုတ်ပြန်ခဲ့တဲ့ stay at home စီကံသတ်မှတ်ချက်တွေပေါ့လိုင်းတော်မှုရှိမရှိနဲ့ပတ်သက်ပြီးဒီနေ့ရန်ကုန်မြို့မှာတင်းကျပ်တဲ့စစ်ဆေးမှုတွေစတင်လိုက်ပါတယ်စက်တင်ဘာ21ရက်မနက်7နာရီကစတင်တက်ရောက်ခဲ့တဲ့ stay at home သတ်မှတ်ချက်အရကျမ၏ဆိုင်ရာကိစ္စတွေနဲ့ဈေးဝယ်ခြင်းတွေမှာအပမလိုအပ်ဘဲအိမ်ပြန်မထွက်ဖို့ထုတ်ပြန်ထားပြီးလိုင်းတော်မှုရှိရင်ဒီဆဲဥတွေရရေးယူခံရမှာဖြစ်ပါတယ် stay at home သတ်မှတ်ချက်ကိုလိုင်းတော်မှုအားနည်းနေတာကြောင့်ဒီနေ့ပညာပေးအနေနဲ့စစ်ဆေးသတိပေးတာဖြစ်တယ်လို့မနက်ဖန်ကစပြီးနောက်ပန်းရက်တွေမှာအပြင်သွားလာခဲ့ရင်သက်ဆိုင်ရာရက်ကွက်အုပ်ချုပ်ရေးမှုတွေရဲ့ခရီးသွားလာခင်ထောက်ခံချက်လက်မှတ်ပါမှသာသွားလာခင်ရတော့မှာဖြစ်ပါတယ်ဒီနေ့ရန်ကုန်အင်းစိန်လမ်းမကြီးပေါ်ကစီရင်ပင်းမှတ်တိုင်နီးနဲ့ရန်ကုန်မြို့တစ်ပတ်ချံတန်လင်တရာနီးမှာတော့ stay at home စီကံသတ်မှတ်ချက်တွေလိုက်နာမှုရှိမရှိတင်းကျပ်စွာစစ်ဆေးမှုပြုလုပ်နေပြီးနေကျော်သွားလာမှုတွေကိုစတင်တားဆီးခဲ့ပါတယ်ရန်ကုန်အင်းစိန်လမ်းမကြီးပေါ်ကစီရင်ပင်းမှတ်တိုင်နီးမှာစစ်ဆေးမှုတွေပြုလုပ်နေတဲ့တာဝန်ရှိသူရဲအရာရှိကြီးတူကအခုလိုပြောပါတယ်ဒီနေ့စက်တင်ဘာ29ရက်မှာ stay home နဲ့ပတ်သက်တဲ့ဒီလိုစစ်ဆေးမှုတွေလှုပ်ဆောင်နေတာဟာပညာပေးလှုပ်ဆောင်တာဖြစ်ပြီးမနက်ဖန်ကားစလို့ဘယ်လိုအရေးယူမှုတွေလှုပ်ဆောင်လာမလဲဆိုတာမသိရသေးဘူးလို့တန်လင်မြို့ဟောင်းအနောက်ရပ်ကွက်အုပ်ချုပ်ရေးမှူးဦးစင်မောင်ကြီးကလည်းအခုလိုပြောပါတယ်ဟုတ်ကဲ့ခင်ဗျာကျမ်းမာရေးလက်ညွန်ခြင်းနဲ့ညီကျွန်တော်တို့ဒီပေါ့နော်စစ်ဆေးနေတာပေါ့ဒီနေ့ကတော့ပညာပေးကာလပေါ့အမနက်ပြန်ကြရင်တော့ကျမဒီမြို့နယ်ရဲ့လက်ညွန်ရေးရကျွန်တော်တို့ဒီစောင့်ရတော့မှာဖြစ်ပါတယ်အမနက်ပြန်ကတော့ကျွန်တော်တို့တို့ရေးယူဟိုဒီလိုပေါ့အခုပညာပေးဒီနေ့ပညာပေးကာလမှာပြောထားပြီးတဲ့အတွက်မနက်ပြန်ရောက်ရင်တော့တို့ကတော့ဘယ်လိုလက်ညွန်မှုနဲ့ဆက်ပြီးသွားမလဲဆိုတာတော့ကျွန်တော်တို့မသိရသေးဘူးဟုတ်ကဲ့မြတ်အပြေကိုထွက်မယ်ဆိုရင်ကျမရေးကိစ္စပေါ့နော်ဟုတ်ကဲ့ဈေးဝယ်တာလွယ်ဈေးဝယ်တာမျိုးပေါ့အဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ရက်ကွက်အုပ်ချုပ်ရေးမှူးကြီးကထောက်ခံခြင်းနဲ့သွားလို့ရပါဘူးโอเคဒီလိုဆောင်ရွက်နေတဲ့အနေအထားတော့ဒါကျွန်တော်တို့အနေနဲ့ကဘာတွန်းလုံးလေးဖြစ်နေတယ်ပေါ့နော်အဖြစ်နေတဲ့အတွက်ကျွန်တော်တို့ဒါတလင်းမျိုးကြီးလေးပါနေတဲ့အတွက်ဒါတရားပို့ပြီးတော့ကောင်းမွန်တဲ့အနေအထားမျိုးဆောင်ရွက်နေတာကိုဗစ် -19 ရောဂါကူးစက်မှုဟာတနေ့တခြားပုံမမြင့်တက်လာနေတဲ့ရန်ကုန်မြို့ကို stay at home တတ်မှတ်ခဲ့တာဒီနေ့စက်တင်ဘာ29ရက်နေ့မှာ9ရက်မြောက်ခဲ့ပြီဖြစ်ပါတယ်